ဒီနေ့နိုင်တိုင်းဒေသကြီးတရချောင်းမြို့နယ်တောင်ပြောက်တိုင်းနယ်အတွင်းရှိစစ်ဘေးရှောင်ပြည်သူ၆000ခန့်အတွက်စောင်းရိပ်ခရီးရေးပေါ်လိုအပ်နေကြောင်းစစ်ဘေးရှောင်ပြည်သူတွေကိုကူညီဆောင်ရှောက်ရေးလှုံ့ဆော်ပေးသူများထံမှတရားပါရယ်ပြည်ရဲစုလိုက်တောင်းရမှစတင်ပြီးတောင်ပြောက်တိုင်းနယ်အတွင်းစစ်ကြောင်းတွေဝင်ရောက်လာတဲ့အတွက်ဒေသခံပြည်သူတွေကနေဆက်ရဒေသတွေစီထွက်ပြေးတန်းရှောင်နေကြရခြင်း
လိုအပ်ချက်တွေရှိနေပါတယ်လို့စစ်ပေးဆောင်ပြည်သူတွေကိုကူညီဆောင်ရှောက်ရေးဆောင်ရွက်ပေးနေသူတို့ကပြောကြပါတယ်။ပြီးခဲ့တဲ့ဇူလိုင်3ရက်နဲ့4ရက်အတွင်းတဲချောင်းကြီးကျေးရွာနဲ့ကျန်းချွန်ကျေးရွာကြားမှာတပ်မတော်နဲ့ပြည်သူ့ကာကွယ်တပ်ဖွဲ့တွေကြောင့်တိုက်ပွဲတွေဖြစ်ပွားခဲ့ကြောင်းနဲ့ဒေသခံပြည်သူထောင်ထဲချီပြီးစစ်ပေးဆောင်နေကြရကြောင်းဒေသခံတွေရဲ့ပြောကြားချက်အရသိရပါတယ်။